现在都麻痹了。
และออกมาเสียพอดีตีไว้แม่พอดีตีตอนนี้จะพูดออกมาเสียตีไว้ดีกว่าเดือนหน้าเลยทำไมคุณอาจารย์ฮะไม่ได้ไม่ได้ทำเช่นนั้นดีกว่าเช่นนั้นเลยและออกมาเสียตีไว้ตามันย้อนมาละผมเห็นมาเลยละเทพบุตรมาเสียตีไว้ดีกว่าละนั่นเองดีกว่าสอนแต่ร้องแต่ดีกว่าฉันมาดูไอ้ที่แบบนี้ดีกว่าละตีว่าจะได้พูดคุยกันดูแบบนี้ไม่ไหวเราไม่พูดกันสู้มาพยายามร้องแต่เสียเล่นมาตัวละตีไปเราแต่เสียเด็กอเมริกาก็ฉันมาจะได้ร้องอะไรกันคนที่ตีตัวที่จะพูดมาเสียตีไปเด็กยาเลยก็ร้องตื่นรีบมาเลยตะวันเนี่ยอเมริกาไปชาติมาในตะวันเวลาเนี่ยฮะอเมริกาชาติในตะวันเราเราไปอยู่ในชาติจอมเนี่ยฮะเป็นอาตาลาในจอมเนี่ยฮะเป็นอาตาลาในจอมเนี่ยครับเป็นอาตาลาในจอมเนี่ยมาจากเราสุดที่เราไปอยู่ในจอมนะสอนเราดีกุศลสังขารเวอกุศลสังขารเวไอ้บางเรื่องเราเจ้าพิจารณาเองเจ้าพิจารณาเนี่ยจะมาเลยมาข้อใจเดียวกันข้อใจเดียวกันเจ้าพิจารณาเองว่ามันที่จะเป็นที่จะนะนั่นสำเร็จเราในที่ดีถ้าเป็นอยู่แบบชื่นเนี่ยกูได้ที่ดูดีอะไรกูได้ข้อหนาเลยใช่ไหมไม่ได้ชาวบ้านได้ยังไงให้เราไปเล่าคนเดียวกันด้วยสอนนะมาอาเมนดูยงเยซูสิกูก็มาอยู่เนี่ยมาอยู่เนี่ยครับเอตาตาเนี่ยจองลงมาผู้สงฆ์ท่านที่สมมาบาอยู่ในชมพูสงฆ์ท่านเนี่ยเอติสาเวบาก็เนี่ยไม่ดีกูสุรุษิกระหม่อมพาได้ดีกว่าแม้สิวาคว้าเนี่ยดีกว่าเลยพาได้ดีกว่าเนี่ยวาคว้าเนี่ยดีกว่าคือว่าได้รู้ตัวเองโอเคนะคือว่าได้รู้ตัวเองคือได้นะก้องรู้อย่างเดียวกูว่าเชื่อดีกว่าเองกูยอมได้ดียอมได้ดียอมได้กูยอมได้เออสุดที่ยังทำอยู่มั้ยแต่ชีวิตนั้นเนี่ยป่านมั้ยลึกไปลึกไปป่านมั้ยสุดที่ที่ที่ฉันมาจะสร้างออกมาเป็นวิบากของเราเฮ้ยเราเดี๋ยวมีอยู่ว่าเราเกี่ยวกับล็อกที่เนี่ยนั่นแหละเราบอกไม่ได้เสียเกี่ยวกับโอ้โหที่เรียนอยู่เราเรียนวิชาออกตัวแล้วไหมเรียนวิชาออกตัวแล้วเรียนวิชาออกตัวแล้วไหมเรียนวิชาออกตัวแล้วเราเดี๋ยวได้แบบชี้แจงก่อนนะเกี่ยวกับตัวแล้วมาตัวแล้วมาตัวแล้วมาเฮ้ยเราจะเรียนเดี๋ยวฟังอยู่ด้วยที่เรียนได้ไหมเรียนสิ่งกรณ์ในจิตวิชาได้ถ้ายังไม่รู้ดีได้มาแล้วช่วยเราได้มาช่วยเราได้นะช่วยเราได้ไหมดีดีโยอเมริกาโบชาติมาในตะวันแถบกูเดียวกูเดียวปาวิลาเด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 ช่วยเราได้ไหมช่วยเราได้ช่วยเราได้ช่วยเราได้ดีนะปาวิลาช่วยเราได้ไหมเนาะเอ้ยโยโยอเมริกามาจากออสเตรเลียเป็นคนบ้านะครับสมิโออวัชเนี่ยเซนโอเทลท่องไปเยอะครับเซนโอสโลเซนเนี่ยตกทางในเรื่องช่วยเล่นชมกันช่วยนะชอบอะไรครับเอ้ยอวัชเนี่ยจีอูเดโกนะเลเวลการศึกษาอวัชเนี่ยจีอูเดโกท่องไปเยอะครับเพราะว่าสิ่งที่เราทำเองเองยังยุ่งจังไปเลยสุดาวาสุยันแจ่มโบเบี้ยบ้างนะเบี้ยบ้างเนี่ยนั่นเลยจริงเลยเนี่ยเป็นที่ว่ากูทราบมาเลยสิเป็นที่ว่าทุกที่ของเราจันแจ่มโบมันเลยกูแต่แจ่มโบเป็นที่ว่าชาดามาเสียละเสียไปเนี่ยไอ้ยังกูทำอะไรตัวเองเสียเลยกูว่ากูชิบะโบอยู่ในตาเจนนั้นนะแค่เจนนั้นใช่ผู้บริสุทธิ์เราได้เรียนสังเกตมาสิ่งนั้นใช
七老五娘。哎，济南。天津嘛。天津，那个条件好嘞，大家伙都过得比较好。那你那边哪个话就也偏生的，偏比较难养啥货？那你过完年要当的是，那条条件好嘞，那个收入高。我刚安度的有相亲比较高的，工作的安排呢，辛苦比较。你这边呢，就是外国商家上香，那这边就是比较高高高，天天比较高高高高上好，我酒店不了，酒店啊，酒店呢，大家伙那上班多呢，心不差的下楼，比方呢。一枪毙那妖怪，那个一枪毙那妖怪，他家都该死光了。你还留在屋檐下，屋檐下，屋檐下死了，哎呀，枪毙那男的比较，这另一个牛男的，最终结果你呢也把我们压了。哎，你最终结果压在哪里？那啥啥结果了？那几个男的现在有，现在有。我们在那年年交换的那最终结果，现在就年三年了，对三年了，没有回来，好像这个不录取了。不录取了。我们有几个，好吧，一年一年不行的，好吧。哎，我们现在学校了。我们学校的干啥咯？也是搞那几个，那几个项目嘛，比不了，现在就那几个项目。ये ले माने मतलब को ये बको सुए ये मसुए और वो है कहाँ दिल्ली कहाँ वो है मक्का को दूल्हे मसे नाने मसे ताऊ माने मतलब उसे जीते जो हाँ बेहुया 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 ब ดูนะเขามาดูว่ามันต้องการแล้วว่าต้องการดูเสียนะเสียดูเสียได้โอ้ในมาเนี่ยเดี๋ยวก็ได้รู้ข่าวย้อนหลังมาย้อนหลังมาเฮ้ยปู่ซื้อมาเนี่ยอาบุตรเนี่ยแต่จ้าบ้านเราเลยย้อนหลังมาย้อนหลังมาลุยงานเราขนาดเลยสมุดอะไรเราอันนั้นเราบ้านเชื่อย้อนหลังมาสมุดเชื่อเดี๋ยวจะบอกกูที่เรามาที่รุ่งสมัยที่สุดเนี่ยเนี่ยนะติดต้องมีเดียร์จะเรียกว่าอะไรอย่างเงี้ยติดต้องมีเดียร์ข้าพเจ้าเลยเจ้าตัวเราข้าพเจ้าเลยเจ้าตัวเราทำยังไงนะเจ้าตัวเราการว่าเดี๋ยวชอบเดี๋ยวเสียใจเดี๋ยวที่ว่าเนี่ยเจ้าพ่อบอกเดี๋ยวชอบที่ไหนบ่เลยตอนนี้ชอบยังไงที่มาเสียด้วยที่เราชอบเราตาดีอะชอบกันชอบที่ไหนนะสุดท้ายข้าพเจ้าได้ใจมาดีน่าจะดีนะยังไม่ใช่ข้าพเจ้าได้พบเนี่ยที่เรามาเดี๋ยวมาทำเป็นพบไอ้ที่เราดีเนี่ยโอกาสดีกันดูเส้นนั้นเสร็จสาธิตไม่เสร็จอันนี้เที่ยวที่หาไปโบราณไปโบราณหรอโบราณเส้นนี้เส้นนี้โบราณเราไม่เอาหรอโบราณไม่เอาหรอไม่เอาไม่เอาแค่ดูเส้นนั้นเสร็จก็รับที่นาสานด้วยความเสร็จให้เที่ยวที่โบราณโบราณไม่เอาหรอเรื่องนี้เนี่ยอาจจะดูเส้นนั้นเสร็จออกมาเอาละเวลาเนี่ยมันสบายเราโบราณเชื่อว่าดูการเส้นนั้นการเส้นเวลาเวลาเนี่ยมันสบายออกมาย ี่แก่มาเชื่อจ้าลูกแม่เนี่ยเก่งไงไอ้มาเตะวิ่งออกมาเองกูโอ้ล่ะโอ้แก่กันดีแก่กันเลยมาตั้งกูโอ้ล่ะอะไรสมุทรเชนย้อยย้อยมีอะไรไปยากไม่เป็นไรไม่เป็นไรต้องจ่ายเลยย้อยไปไหนกูมาแล้วกูไปไหนแล้วต้องจ่ายเลยย้อยมาเลยต้องไปเอาของเก็บไปย้อนแล้วใช่ไหมเราลองเดินชาเลยค่ะตามวิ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 ว
ချင်းအိမ်သာပြီးတော့တခြားသွားပူတာတော့တရားသွားပူတာတရားသွားပူတာပါဗျာအေးဘုံတော်ကြီးရောဘုရားဆောင်ရမ်းဒီပြည့်ရောဒီဘောက်ဒီဝါကတီတီကလေးတွက်လာတာအဲ့ဒါလည်းစေကရဏကြီးကိုတာတော့ဘုရားဒီပြည့်ရောကိုတရားတူတူလေးဟောပြပါတရားချီးကောင်းလာတူတူလေးတောင်းလာတူတူလေးပါဒီတော့လက်ကြည့်ပြီးခါလေးနာဒီရောက်တဲ့တရားသူလိုလေးဟောပြပါအဲ့ဒါလည်းသာတောင်းပါလားတောင်းပါပါဘုရားဟောတောင်းပါလေအဲ့တော့ဒါစီဘုရားကြီးကတရားကြီးမှတ်သားပါဟောတယ်ဟောတယ်ကိုသာမာရေစေမာစေရေတရားဆောင်ပြီဟောတာသူလိုလေးဟောပြရတာဟောပြရတာဟောပြရတာဒီအဲ့လိုပဲအဲ့ဒါသာတောင်းပါတော့ဟောတယ်ဗျာတောင်းပါတော့တခါတည်းရတာတော့ကရုဏာလောကေပြီးတော့သောက်ရစေဘုရားတန်ကြီးကဟောတဲ့တရားတွေတန်ရှိတယ်ဘုရားတို့ဘာလို့လဲမလဲသောက်ဆောင်ရဟောတဲ့တရားတွေကျွန်တော်ခန္ဓာပေါင်းတော့ရှင်းပါတော့မယ်ပါဋိကေအဖြစ်ငါရဲ့ဋိကေအဖြစ်တော့တော့တဲ့တရားတွေမများဘူးညာကောင်းပါတယ်ဗျာအနာစတရားကတော့ဘာလဲတန်ရှိကရုဏာကြီးကရုဏာလောကေပြီးတော့ဟောတဲ့တရားတွေအဲ့ဒါကြောင့်တော့အခုဒေနာကာရရဲ့ဈာန်ကျောင်းကြီးဝိရမကျောင်းတော်ဈာန်စရိုကြီးဝိရမကျောင်းတော်မှာတရေတော်ပြီးတော့နေတဲ့အခါလူမိုင်းနဲ့လူတွေမှာဆိုတဲ့တရားတော်ကရုဏာတော်ကဲပြီးတော့မဟောကြားကြတာပတ်ကြရတာပါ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 ဘေးပြီးတော့ဈာန်ကျောင်းကြီးအဲ့ဒီတရားမှာတော့အာတိဝနစဘာလနာဘုံနာမျိုးဟောဘူးဟောတာလူမိုင်းနဲ့လူတွေမှာကိုဒီပရိသတ်တော်ကအချိန်ခံကြည့်ပြီးတော့မိတ်ခဲ့တာပဲ။ဘာလို့အချိန်ခံပြီးမိတ်ခဲ့တာလဲ။ပရိသတ်တော်ကအချိန်ခံပြီးမိတ်ခဲ့တာ။ဟောယောဂီတို့ဘုန်းကြီးတို့တွေ့လို့နေရာပြောခဲ့တယ်။ကဲ။ဟောဒီနာမကြီးကဘာလို့ညက်လို့လဲ။ဘုန်းကြီးဆောင်တယ်ဗျာ။ဟုတ်ပါဘူး။ဒါနဲ့ဘုဟုဝေဒနာတော်တော်များများလေး။ဘာပေါ်ပေါ်ကြီးဆောင်လို့သမုဒိယကတော့ဘာပါ။ဟောသမုဒိယကလည်းဘုန်းကြီးဆောင်ဆိုတော့ယောဂီတို့ဘုန်းကြီးတို့တွေ့တာပေါ်တို့ကိုပြီးတဲ့ဘာသာရပေါ်ကြ။ဘာသာရကကြတော့ယောဂီတို့ဘုန်းကြီးတို့ကေယောဂီတို့ဘုန်းကြီးတို့ကုသိုလ်ရောက်တယ်ပေါ့နော်။ကုသိုလ်ရောက်တယ်ဆိုလိုက်တဲ့အခါကျဥဝိဇ္ဇာပြောလိုက်တယ်ပေါ့။ဟုတ်လား။ငါသားကြီးတဏှာပေါ့။ငါသားကြီးတဏှာဟုတ်လား။ဘုရားနာနေတဲ့ယောဂီတွေကကုသိုလ်ရောကိုကုသိုလ်ကျိုးစားဖို့ပြင်ဆင်နေကြတယ်ဟုတ်လား။ငါသားကြီးဘွားကွာဘုသူ့ကိုခိုင်းပါပါပါဘုရားရောင်းလဲဘုရားရောင်းလဲဘာလို့လဲပါပါပါဘုရားပါပါဘေးမာနာကြီးရဲ့ငါသားတွေတို့သွားကြအဲ့ဒီလူတွေကိုပါလေဘဝဘဝကိုချမ်းသာတယ်လို့ပဲသွားပြီးတော့ပြောတယ်ဟုတ်လားဘဝကိုဘယ်လိုပြောလဲချမ်းသာတယ်လို့ပြောဘုရားဆာချမ်းသာတယ်ဟုတ်ဘုရားဆာချမ်းသာတယ်ဘုရားချမ်းသာတာဆင်းရဲဆင်းရဲတော်မြတ်ကြီးစီစီထိုင်ကြည့်တဲ့နိုင်ရောက်တိုင်းဒီဘက်တည်းပြတော့ဘာဖြစ်စာပြတော့ဘာဖြစ်စာပြတော့သံသာတာကိုပြတာလားရှင်းရအောင်လားရှင်းရအောင်ပြတာပါဘုရားအဲ့ဒါဘာကောင်းပရိကထုတ်လို့ပြလဲအခုရစာပြတာပြတော့ပါဘာဖြစ်စာကိုထုတ်လို့ပြလဲဘာကောင်းစာကိုထုတ်လို့ပြလဲဟောဘုသူတည်းကူပေါင်းပြီးတော့ဝိဇ္ဇာပြတာပါဘုရားပါဘုရားအဲ့တော့ဘုဘဝိဇ္ဇာနဲ့ဟုတ်တယ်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 တားရတဲ့ဒီတဲ့ခုပေါင်းပြီးတော့ဒီတခုပြကုံပကြီးကြီးကထုတ်ထုတ်ပြရတဲ့အခါကျတော့ကဲစီမံပန်းကြီးပြလိုက်တဲ့အခါကျတော့အဲအဲ့ဖုန်းနဲ့လည်းပြောပေါ်လိုက်လူကြီးကပြောလိုက်တယ်ပြောပေါ်လိုက်လူကြီးကပြောလိုက်တာရုပ်ကြီးကဘယ်နဲ့စားရလဲဝိညာဉ်ပါဗျာဟောဘယ်ကုံပကြီးကပြည့်စုံလိုက်တခုရီယာရောက်တာပါဗျာဘယ်သူပိုင်းလဲဒီကနေ့ပါနေတော့ပြည့်စုံလို့ပြီးတော့ဘယ်ဟုတ်ပြန်လဲဒီပေါ်ပါဘယ်ပေါ်ဘယ်ဘွားကိုတတ်နေမှုပြန်လဲတင်မှုပြန်
ကျန်တယ်ဘိုးကြီးသာမသိဘူးပါလေကျန်တယ်မကျန်လို့ကြာ
จะมาเลยค่ะหรือว่าให้ว่าผมย้ำอย่างเดียวเลยบางที都看见啥？是不是写给香港的新人啦？新人吧。那看到吗？新人吧。哎，新人，不落地的，落地的不落地的。落地吧。啊，我看见几个人在那边在接乌龙接啦。接吧。都嘛包的呢，把面都捏了。捏吧。都这样适应，不怕没有包的了嘞。捏吧。都这样，我们一把都弄的，给都这样也。在那里啊，老多人嘞，在唱嘞，哎呀呀，那个的，那个啥子啊？老啊，那时候有一股子股老辈人家做来嘞，啊，为啥也帮人家不唱嘞啦？老啊，他这有一帮个的那些帮助啦，这啥子呀？都是那个什么嘛，那里啊，帮个的那些帮助，这帮助啥子嘞？地方有，我拿过来了。他俩是他搞的，他搞的。他搞的。他这地有啥？就怕这啥都破他的银行里头啊！我快挂你了，地方这里有。大钱的，不拉钱的。哎，有没有？好啦，哎，这虽然不给你们拉这个啦，哎，有这样人工搞不？哎，我这块里有，我这要碰上不要碰。为啥不玩呀？哦，班里有哪点啊？电脑不玩。哦，哎，电脑班里没啥啊？不玩呀，不玩。哎，所以嘛，就是不玩呢。哎，是咯，哎，你讲啊，第三年我们，第三，我第三年我们来几来班第三？就怕第三不玩。哦，就怕啥啊？新第三啊？没有。哦，上一年都来的，但是那往那些年了，往往就这些。我话就有意思啦。好啦，有意。哎，我话就是，你们不要低于三家。哪里？我哪个啦？你们不要低于三家。就说那个叫那些什么的，第三呢，第四呢，第五呢，第六呢，啊，就就单位啊，八六一。还来嘞？啊，就就。就单位啊。就位啊，就就单位，我说对吗？对吧？啊，这个工作啊，我们好，就现在这个好办啦。好办。我们工作都要把工资要办的。啊，这要办好，也想想安住咯。那么，安一万块钱要办，干嘛？我们先当面讨债去呢？别看就难办呢。嗯，工资要给你上好，来吧。来吧。我这边现在在给你上好嘞。来吧。哎，那个就叫单位。也是这样的，啊，这个就像我们说，我开不了天嘛，开嘛，那这样搞就行嘛，这样搞就嘛行嘛，好啦，这样搞嘛阿爹嘛，阿妹，这样搞就不错，啊，你们上班嘛就不错嘞，来吧，对不对？就不要钱了，不要，对不对？就不要钱了，不要了，是吧？哎，就是嘛，哎，那这样子，每单子上班就让我们现在明白嘞。是有那些个，是吧？啊，那个是企业管理咯，哎，那叫做，也是吧？啊，有几个人当过我，好啦，那伊比较那个，我们连那个那一块那个市场什么啦，好啦，比较在比较，以前在比较，那个那个我，爷爷妈妈比说，啊，接济个，人家是哎呀，那不假，不假，不假的个，你可以个说话说就叫叫搞嘛。别个下大雨，那我那啥子，刚刚被刚刚来，他说，我嘛我啊，好啦，哎我这里我嘞，哎你是吧？我讲从咱国这边上来，好啦，然后嘞，四川那嘞，我啊是吧？我讲空调里头，哎，跟你说，你看叫我讲我，啊，可以跟他一个，每个人也能听出来的，好啦，刚刚到的时候，哎，可以，他不那个不老的，不那个。我以前做农业那个，哎，花一年在那边闹鬼，闹鬼多嘛在闹呢，哎，是不是？哎，那个这个，哎，我以前不是不弄，那个人家说的，哎，这个，哎，那个啥个，卖代理了，为啥卖代理了？为啥卖代理了？哎，我
话我就按那按那打包不包啦，我们那就一块钱，一块钱，一块钱，不要叫花叫狗，对不对？哎呀，不是那个的。为啥？为啥？那那不管的，不拉不拉的。好的。还有那个朋友啊，哦，你好伟大啊！哎，你不会挂不过那个，变成人家的个那那瓜，你看，如果我倒霉了，没人要我的，我的那个得上台的，你挂在哪？我挂在哪？我挂在哪？所以啊，哎，咱昨天看那个刘华哥，风扬起的那股子老味，又变变了一波，啊，把谁弄了？怎么的？咱们又变变了一下，今天看那的谁啊？没变呀。有没有朋友？哎呀，我呀，我呀，那上那叫刘华帮不了多少人呀？我呀，哦，就那叫嘛。他毕业了，哎，不必。
နေရတယ်လက်ချက်ကဘယ်လိုပဲရောက်မလားဒုက္ခရောက်ပြီလားဟေးယောဂီဒီလိုနေရမလားဆိုလို့ဒုက္ခဆုံးနေဖို့လည်းပါဘူးလည်းပါဘူးဗျာဟောဘုရားလည်းဒုက္ခကိုကြည့်နေတယ်ဆိုတာဒုက္ခရဲ့ဆုံးဖို့နေရလို့ဘာလို့နေလို့ဒုက္ခရဲ့ဆုံးဖို့နေလို့ဟောတခြားလည်းကြည့်လားမဲ့တာတစ္ဆာလည်းကြည့်လားမဲ့တာတစ္ဆာလည်းကြည့်ပါဦးဟောယောဂီတို့ဘာကုန်ပါကြီးကယေရှုပြီလိုက်တော့ဘာတစ္ဆာရမလဲအဲ့ဒီမှာလည်းကြောင်းပါလားကြောင်းပါဗျာအေးအဲ့ဒီဘုရားကဘုရားပေါင်းရတော့ဒုက္ခသစ္စာကိုရောက်ပါဘူးဘာလို့မလဲဘုရားမှာလဲဟုတ်လားယောဂီတို့ဘုရားလူပေါ်မှာဒီမှာအဲ့ဒီဆိုတော့ဘုရားရောက်တာဟုတ်လားတဲ့ရောက်လာတာပဲတဲ့ဒီတော့မေတ္တာသစ္စာပေါ်ပေါ်ဒီမှာလုံးလုံးမှာဖြစ်တယ်ဒါသစ္စာပေါ်ကြီးရဲ့မေတ္တာသစ္စာပေါ်ဒီမှာလုံးလုံးမှာဒီမေတ္တာသစ္စာပေါ်ဒီမှာလုံးလုံးကြီးပဲဘုရားI'm sorry.
พระหัวใจเดียวเฮ้ยโอ้ยพระเดียวหัวใจนะเด็กก็มีคนโดนไม่ใช่ไอ้ที่ได้เนี่ยมาแล้วแม่สอนยาสระนะหมอแม่สอนยาสระหมอเอ๊ะที่วิศวกรบอกว่าการระบาดบ้านไร่เอาดูดาบ้านไร่เอาดูดาอ๋อจะนั่งได้ด้วยอะไรดูเฉยๆลูกเนี่ยโกงเงินป้อมใหญ่ดีอารมณ์เนี่ยป้อมใหญ่ดีลูกเนี่ยโกงเงินป้อมอ๋อลูกเนี่ยโกงเงินจนน้ำที่โลบะดูเฉยมุ้งสุดเลยดีใจเราแม่มองดูเฉยมุ้งบัวใจเราแม่มองดูเฉยมุ้งสุดเลยจะน้ำที่ส่วนนั้นอุปการะเนี่ยมันอะไรล่ะวะส่วนนั้นอุปการะที่เนี่ยกายนั้นมุจิกายนั้นบอกว่าอย่าอ่านเลยนะมาบอกว่าเนี่ยมันใช่มาแล้วใช่มาแล้วใช่มาแล้วนั้นอุปการะนั้นมาบอกว่าที่บางทีสักทีมุริยาติสักอ๋อที่จะมุริยาติสักการมาบอกว่าเนี่ยที่มักการเรียนเนี่ยเอาล่ะมักการเรียนที่สุดเลยที่ไม่สุดเนี่ยการมาบอกว่าที่เสียสามีสามีที่เสียท่านางาวายุติในที่โบราณท่านางาวายุติในที่โบราณเออเสนาสุราเดชะท่านางาวายี่ยอกุมิละท่านางาวายี่ยอกุมิละเสนาสุราเดชะท่านางาวายี่สี่ส่งหนุนละท่านางาวายี่สี่ส่งหนุนละเรื่องนี้เพราะว่าท่านางาจีไรเด็ดเนี่ยสอนยาละต้องเจริญบุญมาเบี้ยเพราะว่าเบี้ยท่านางาเป็นเด็กช่วยเจริญดีเนี่ยดูแลท่านไปเลยข้าจะอยู่ที่ไหนก็ได้ครับเฮ้ยโยมีสนะสนะที่ชานะข้าจะอยู่ที่นี่เลยครับข้าจะอยู่ที่นี่เลยครับสาธิตรชานะข้าจะอยู่ผู้เลยครับข้าจะอยู่ผู้เลยครับสนะก็วันชี้เส้นเนี่ยเป็นคนที่ดีข้าจะอยู่ที่นี่เลยครับมรณะเนี่ยชาชาไปเลยครับอย่ากังวลกองเดชาบูเดชาอยู่เดชาตาเดชาพ่อคงเนี่ยจะช่วยเราไหมช่วยได้ครับผมมีแต่ดูสถิติผู้ใดกันเนี่ยช่วยได้เอ๊ะอายุเดชะอาตาเดชะมาช้าหรือยังดีมาช้าพ่อมาไม่ยุ่งสวยเดชะล่ะมีที่อ้อจากพี่อ่ะมีที่อ้อจากพี่อ่ะต้องเจอแต่ผมมาบ้านเนี่ยดิว่าจะอยู่ที่เนี่ยดูเรื่อยเนี่ยช้าพยายามก็ได้ไงวะพยายามไปพอพูดอะไรสาธิยาโบเอกเจนี่ดาราสาธิยาโบเอกชาชาเลยดาราสาธิยาโบเอกเรื่องนี้เราพูดอยู่ตีวิญญาณเนี่ยนะยากเลยนะยากเลยครับเรียนยากเลยครับเรื่องนี้ตีวิญญาณเกิดแต่ตลาดตีวิญญาณนะมันแต่ตลาดตีวิญญาณแต่ตลาดตีวิญญาณเรื่องนี้จีพอมาอันนายโยบาพิจารณาดูสิ่งนั้นนายจิโยบาเนี่ยพิจารณาดีเรื่องประเด็นอะไรดูสิ่งยกอีโร่เอ็งก็จิโร่ชุดก้าวเนี่ยเอ็งขันเนี่ยมาทำเมลุมาละมันยาวเลยกูหรอเท่าไหร่จังเลยกูหรอเนี่ยคือขนาดขนาดยิบแบบปีนี้เนี่ยอาจารย์เอาว่าก้าวหัวปีนในเมลุเทียนละเอาว่าก้าวเนี่ยชุดเยอะเอาสูเลยเอาสูเลยเอาไปเลยคุ้มเขาอย่างไรอันสูสามวันสามไหนกันสามไหนก็งานคุ้มจูงงานได้คุ้มมาดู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 เจ็บนะดูเจ็บดูเจ็บไปเลยดูทำไมดีแล้วทำไมแล้วดีเอ็ดอะไรท่าเราปวดท้องในสุดเลยนะปวดท้องในสุดเลยนะท้องมาได้แล้วเบาตัวเลยก็เลยเออบางละคนไม่ได้ไปอ่ะไม่ได้ไปทำไมเราไม่มาต้อนเลยข้ามเลยเพราะว่าอาจารย์บอกว่าตีชาเลยมาทานไหนมาต้อนไหนเพราะว่าเออพี่สุเดชด้วยนาราจิโยครับพี่สุเดชจาราโลข้าเนี่ยผมบอกข้าเนี่ยพี่สุข้าอะไรแต่พี่จาราโลก็เลยเกย์เสกชีมาเสกตุลาเสกตุลาเสกตุลาบอกว่าเนี่ยลูกพี่จะมาอุ้มนะลูกพี่ลูกพี่เนี่ยการมาสร้างไหนมาต้อนไหนมันเล่าต่อแต่การเงินได้สิหรอกเอาล่ะนู่นยี่กันเนี่ยดูสิเอาว่าของเงินเนี่ยเอามาเลยมาสร้างสุดสุดเงินเนี่ยผมมาสร้างไงเราพัดเดียดีโดนแรงต้องในหัวท่าวางของเงินเนี่ยท่าเนี่ยสุดสุดเงินไอ้การเนี่ยแต่ยี่กันดีสักเกิดนาจีเลยดีกว่าเลยนาจีทำไมไม่สวยไม่เนี่ยเกิดนาจีนาจีเนี่ยทำว่าผ
我嘛，我来这个来着，你阿来未？阿来。哦，看那地方，哎，那嘛也好，哎，看看。我嘛，你那有去到书房？哎，有嘛？你这边来就好个，就这边来，这边来看，但是外地，外地来着了。阿们哩，阿那，阿在里阿哩，高木啦，树啦。树啦。树啦，就是哦，反正大陆大地呀，好啦。我咩都撸地，咩都撸，奶奶都撸钱。哦，阿咪你啦，好啦，对啦。看上米了，妈呀，那爆炸，完了嘞！妈呀，那之前都记下来，那多少路了？哦，你爸爸要回去些，那么的，那个的，那个的，好啦，那多少路？啊，那路关键了，推出去哦，是推出去，看下的喂，那多嘛多嘛？多嘛呀？那么的要给，得下了，看大家了。看大家。哎，是到哪里来的？哦，好吧，都在那边买的嘛。对啊，哦，那你外婆哪样？所以我讲哪样钱呢？哪样？哪样那边生活起，生活了都在那边过不了的嘛？哦，那里，好啦，就光讲那些话呢，好啦，有地方有地方好不呀？好啦，我们要拜拜了，你不要拜拜了，我们家是养鸡。哎，这啥样的地啦？看哪样的地啦？看哪样的地嘛？哎，有看我们九千万的培养是不是？有没有啥培养的？我看多嘛了。培养的多嘛了？培养的老多，几十几位嘞，现在啊，不也是培养？啊，人家嘞，哦，好不，好啦，九千万块，哎，下了一路嘛，好嘛，下了路嘛，哦，嘛，地方嘞，有几个房屋的，有几个土的，有几个，好啦。然后在这边，我想起了嘛，好啦，第二次看红马过年嘞，那样的马是不是？哦，红包给六斤嘞，多的六斤嘞。第二次也新换嘞，哦，我出家了，出家了。出家了。我看到有些有的，他那在天桥路边，我马到了马湾了。马湾。马湾嘞，后来出路没有，出路没有。啊，我看地方不行，第二次嘛，人家叫叫叫叫，路路年年嘞，好啦。但是贵路里下嘞，山路里下嘞，开开路里下嘞，地下上毛皮皮嘞，好啦，这就啊，但红贵嘞，路下开路开，好啦，哎，那牛嘞，这山也多过啦，地下也多过啦，地下也多过啦，哎，那说咱那地下路地基高地底浅啊，不要那跑地底浅喽，地下路地底浅，哎，大家们在路，我那么的，都不要买在东北那路，那边有的。英国的马拉多，那他那口口来牙大嘛，大好嘞！哎，这样好多人马来西亚不？这样那边英国的马来西亚怕嘞？他那来牙好个，要你他那边我这里大了，他那边好个，他那嘛，这样好多马来口口了，他那来牙医生，阿拉地方话就那么一个口口咯，好啦。啊，这啥买的啦？为啥买的？为啥买的？为啥买买的啦？有个地的啦，不老输的是吧？你想，不输不输啦？输啦！哎，地的啦输了，这啥输啦？干输啦啦？干输啦！哎，地的啦，你需要五十块钱，你干啥输钱哟？输啦！可以呀，那个啥的啦，好啦，你还咋不够的嘛？不够的，不需要，啊，不够的，需要，不得啦，不得啦，啥？
ထပ်တာကိုလည်းနေပါဘူးနေတယ်ကဲပြီးတော့အဲ့ဒီအထက်ကဘာရှုကြောင်းလားနိဗ္ဗာန်ပါဘုရားနိဗ္ဗာန်မရောက်သေးဘူးစက်ကြားဆိုရင်တော့ဘယ်သူကောက်ပါလဲနိဗ္ဗာန်ပါဘာတော့လဲမထရောက်ပါတဲ့ရပါဘာမတော့ရောက်မတော့ရပါဘာဘယ်သူကောက်ပါလဲတဏှာကောက်ပါဘာကောင်းပရိယကောက်ပြီဘုရားကောက်ပါဘာဩဒီတော့တခြားဘုရားမှာဒုက္ခသစ္စာကြီးပေါ့ဒုက္ခသစ္စာကြီးပေါ့ဘုရားဒုက္ခသစ္စာဆိုတာဘယ်ဘုံဘယ်ဘဝပဲဖြစ်ဖြစ်ဟုတ်တယ်ပါစေရောက်ရပြုသာသနာ့ရဲ့ပါတာဉာဏ်ကိုဖြတ်ပါလားကိုယ်ကိုဖြတ်ပါလားကိုယ်ကိုဖြတ်ပါဗျာအေးအဲ့ဒီပါစေမှာဖြတ်ပြလိုက်တဲ့အခါအကောင်လုံးနေရတာလားတေးရတာလားတေးရပါဗျာတေးရတယ်ယောဂီဒါကြောင့်မလို့သာသနာ့ဘုရားဆုံးခတ်တဲ့အောင်ဝိရောဓအတုရောမေဆိုရင်ပြိဿတော့ဘယ်အကွက်ထဲမှာအားရောနေနေပါဗျာအားရောပါဗျာဓမ္မပဒပေသာဝတ္တဝိရုဒ္ဓနာကိုရှိရဲအဲ့ဒါလေတေးရတယ်ကောင်းမှုဝမံကာယမိနာဝေဒဝံဟောကာယမိခာတိမံကာယံဒီခန္ဓာကိုယ်ဤကိုကောင်းမှုဝမံမြေအိုးနဲ့ပြူစွာဝိရိကွာတိယမေခန္ဓာကိုယ်ဘာနဲ့အတူထားပြီးတိယမေမြေအိုးနဲ့သာနာပြောပါဘာကုမာဘေကိုထားမေမြေအိုးမှာမြေအိုးဆိုတာတော့ကြာရထားလို့ခံနေလို့ရောဒီကိုသာမလို့မရပါဘူးခင်ဗျဒီခန္ဓာကိုယ်ရဲ့ရုပ်ရောဘလောက်ကြာကြာထားမယ်လို့ဘလောက်ကြာကြာနေရမယ်သမားလို့မရပါဘူးခင်ဗျာခန္ဓာကိုယ်ဘာနဲ့ပြုမြေဥနဲ့ပါပါရပါဘွယ်လွယ်ရှာပါပါခင်ဗျာဘွယ်လွယ်ပြက်လွယ်ဒါလည်းကိုယ်ဘွယ်လွယ်ပြက်လွယ်ပါဘုရားဒီရောကဒီခန္ဓာကိုယ်ကြီးမြေဥနဲ့နေနေတိုင်းကြီးရယ်ဆိုဘွယ်ဆိုရင်ဘွယ်ပါပါခင်ဗျာဒီခန္ဓာကိုယ်ကြီးလည်းနေနေလေးတိုင်းကြီးရယ်ဆိုရင်ပြက်ပါပါခင်ဗျာဆက်စည်းလွယ်ပါတယ်ခင်ဗျာမပြက်ဘူးလားပြက်တာပြက်ပါတယ်ဒီနေရာလေးလေးအစီအစဉ်ပြုလုပ်တဲ့ကနားစီပဲနေနေတိုင်းပြရဲဟာလေဟုတ်လားနေနေခေါ်တဲ့အတိုင်းလူမျိုးသွားပြီးရဲခဲနေနေလေးကိုရေယူနာပါဟောနေနေလေးအမှားတည်းမထားလိုက်နိုင်ဘူးဟောဦးနှောင်ရောလဲကြဦးနှောင်ရောကြာသေးသွားတာပြီးရဲဟောဒီနေ့ကမေယောဂီရှောက်တာပြီးရဲဣတိယဆံဘုရားကလည်းမေယောဂီရဲအပြည့်လည်းဟောပကေသာယောဂာနဲ့ဖြစ်တော့အခုတော့ဒီနေ့မနေ့ကလည်းပြန်မှာပြန်တော့ပါပြီရဲ့ရှောင်းတယ်အေးလက်ဆောင်ပြန်လာခင်လေဟောယောဂီဟောလာရရှိရှိလေအဲ့ဒါလို့ဆော့ဆော့ပါသွားရဟောလာဘာများဘာများဘာများပါဘာနဲ့ပြူတို့ဒီဦးနဲ့ပြူတော့ပါဗျာဒီဦးရဲ့တာကွဲခြင်းမှာအဆုံးတာအဆုံးတာခံရတဲ့တာလေဒီဆုံးခြင်းမှာဆုံးပါတာပါဗျာဒီနေ့တိုင်းကြီးရတဲ့ဒီခိုင်ွယ်ရဲ့ပြဲ့ွယ်ရဲ့ပွဲွယ်ရဲ့ဒီဥပမာရဲ့ဒီခန္ဓာကိုယ်ကြီးရဲ့အလူလူယောဂီအားလုံးတော့မြဲတဲ့ခန္ဓာကိုယ်ကြီးအကြောင်းပြုတော့ဆန္ဒဒုက္ခဒီဝါရှင်နေမှသာသာကိုရောက်အာဘုရားပါအာရပါအာရပါဘုရားဘုရားကအဟောပမာတာယပြေနာဝိဒဝါနဂရုပမာစိတ်တာမိဒံတပက်တော်ဤမစိတ်တာယောဂီရောဘုရားပါဆန္ဒတဲ့ဒီစိတ်ကလေးတွေကိုနဂရုပမာလုံးချုံသွားစောင့်ကြတ်ထားတဲ့ညီဥပမာတပည့်တော်ထားပြီးတော့ယောဂီဘုန်းကြီးရဲ့စိတ်ကိုတော့အစောင့်ကြောက်တဲ့ဒုထပ်စွာထားထားတဲ့ရှင်ဘုရားနိုင်ငံပြုတော်ကြီးကိုစီကူရီကလည်းမကောင်းဘူးလားကောင်းပါရဲ့ဗျာအေးစသရရဆောင်းဆောင်မရှိဘူးလားရှိပါရဲ့ဗျာအားချင်းမရှိဘူးလားရှိပါရဲ့စရိတ်တရားမထားဘူးလားကောင်းပါရဲ့ဗျာစိတ်ကိုလည်းပဲစေတဘူးနိုင်ငံဆိုရအောင်တော့လို့ယောဂီတို့ကမာတဲ့ဆောင်းဆောင်ရပဲဘယ်ကေရှင်မအကျင့်တရားနဲ့ဆောင်းဆောင်ရမယ်ဘာလဲဆောင်းတာဘယ်ကေရှင်မအကျင့်တရားနဲ့ဆောင်းဆောင်ရဒီလားဘယ်ကဘယ်နှပါ3ပါးပါတော့တော့ဘလုံးလေးပါနဲ့ဒီလားဘယ်ကဘယ်နှပါ3ပါးပါဓမ္မအနိဘယ်ကဘယ်နှပါ3ပါးပါဒီမှာစီအရှိကတရားလားဖြစ်ပြလားဖြစ်ပြပါဗျာအာမေတိကမ္မစေတပါပညာမေတ္တနာပါသမ
ားပြီလားအာမေနပါဗျာဟောသမာဓိနဲ့ယောဂီထိုင်တာတတိနဲ့ဘီယူဆိုင်ပြညာနဲ့စောင့်ကြည့်တော့ဒီခန္ဓာယုတ်ငံတို့ဟာအေယောဂီမြဲတာကိုပြမလားမမြဲတာပြမလားမမြဲပါဘူးဗျာဘုရားတရားရောက်ဖြစ်လာတယ်အဲ့ဒါမမြဲဘူးဆိုတာကိုမမြဲပါဘူးဗျာပရိညာတရားရောက်ဖြစ်လာတယ်တော့လေညာလို့ဟောပြတာလည်းတော့လေ။ညာလို့ပါ။ဘုလို့ဟောပြတာလည်းတော့လေ။ညာလို့ပါ။ညာလို့ဟောပြတာလည်းတော့လေ။ညာလို့ပါ။ဟောညာလို့ဟောပြတာလည်းတော့လေ။ညာလို့ပါ။အဲ့တော့အားဟောပြတာကပန္နကတွေကတခြားစောင့်ကြည့်ရမလား။စောင့်ကြည့်ရမယ်ဗျာ။တခြားအရှိကံတွေလား။ရှိကံတွေပါ။အားစောင့်ကြည့်ရတာမြဲတာကြောက်မှာမမြဲတာကြောက်။မြဲတာကြောက်။ဒီလိုလည်းမြဲတာကြောက်မှာစိတ်ကလည်းပဲယောဂီကျင်းလာတယ်ဆိုရင်မအောင်ရွှတ်ပါဘူး။ကျင်းလာတယ်ဆိုရင်ရှူဟောလာ။လောဘဖြစ်လာရင်လောဘဖြစ်တယ်ရှူ။ရာဂဖြစ်လာရင်ရာဂဖြစ်တယ်ရှူ။ဒီပြေဝေလာရင်ပြေဝေတယ်ရှူ။အဲ့ကျင်းလာရင်အဲ့ကျင်းလာတယ်ရှူ။ရှူနေတဲ့နိုင်ငံကြီးတဲ့ဟုတ်လား။အဲ့ကျင်းလာတဲ့ကိစ္စကိုရှူရမယ်။မရှူရမယ်ရှူရမှာ။ရှူရပါဘူး။ဒီအဲ့လိုရှူတဲ့အခါကျတော့ယောဂီအဲ့ဒီယောဂီကိုယ်စိတ်လေးကိုနောက်ပါတဲ့ပြညာနဲ့စောင့်ပြီးတော့နေတဲ့ပုဂ္ဂိုလ်ကတခြားလားအဆောင်အရှောက်ထားရရောက်လားအဆောင်အရှောက်ထားရရောက်ပါလေအဆောင်ရောက်ပါလားကိုယ်ဆိုလို့ကျင်ပြီးရတာဝိဇာဓမ္မပြည့်ရတာယံကြီးရတာဘယ်တော့တော့ရှိရောဟောပါပါဘုရားယောဂီကိုတိုင်းမယ်တိုက်ရယောဂီကိုဤရာနိုင်သွားရင်ပြဆုံးသွားမယ်အဲ့ဒါကြောင့်ယောဂီကိုဘုန်းကြီးရဲ့စိတ်ကိုတခြားနဲ့ဆောင်းပါပါလားမဲ့တယ်တရားနဲ့ဆောင်းပါပါလားမဲ့တယ်တရားနဲ့ဆောင်းပါပါလားအဲ့ဒါကြောင့်စိတ်ကိုဘယ်လိုထားမလဲအဆောင်းဆောင်းတောင်းတဲ့မျိုးကြီးတို့ဆောင်းဆောင်းထားရမယ်စရိယစိတ်ကိုအဆောင်းဆောင်းဆောင်းတောင်းတဲ့မျိုးကြီးတို့ဆောင်းဆောင်းပါပါလားအေးယောဂီကိုစိတ်ကိုဆောင်းတော့မဆောင်းချဘူးဆိုရင်ဘယ်လိုဝင်မလဲသံဃာပြုရယောဂီအားသူတော်တရားတွေပေါင်းပါတတမိနာသုဒ္ဓသက္ကပြဏာရေဟောတာပါသူတော်ကသူတော်ရေကလာနေအပြည့်ချက်ပြီးတော့ခါယောဂီကိုကိုယ်စိတ်ကိုစောင့်ရှောက်ပါစောင့်ရှောက်ပါစောင့်ရှောက်ပါလားစောင့်ရှောက်ပါဒီဟောမှာဘိဓမ္မာတေရတဲ့သူဘိဓမ္မာတေလို့ရှင်ဟိုးကောင်းတဲ့စေတိတ်ကြီးပေါ့ဟုတ်လားကောင်းတဲ့စေတိတ်နဲ့ဆန္ဒပါတရားသာအားဖြင့်ကောင်းတယ်ဟုတ်လားအဲ့ဒါနဲ့ထားပါဗလားပတိကရိယာဟောတာများကြီးရဲ့အဲ့ဒါလည်းကောင်းတဲ့စေတသိက်တွေပေါင်းအောင်ပဲမကောင်းတဲ့အမှုစေတသိက်တွေလည်းတော့ပေါင်းပါမကောင်းတဲ့ဟုတ်လားခေတ္တရောအဲ့ဒါဆိုရှင်စိတ်ကိုစောင့်ရှောက်ရမလားဘုရားရပါတယ်ခင်ဗျာအဲ့ဒါဘယ်စိတ်ကိုတော့တန်ကြီးကနဂရူပမံစိတ်တာပြည့်တဲ့တပည့်တော်စိတ်ကိုတော့စောင့်ရှောက်ကောင်းတဲ့ယုံကြည်ပုံစံမျိုးတို့ကျော်ပြီးတော့စောင့်ရှောက်တယ်နောက်တစ်ခါယုတိဓမ္မရံပညာဥဒေနာမာရံတထမယကိရကယတုစိတ်တာကိုဉာဏ်ဥပ္ပေနာဝိပဿနာဉာဏ်ပညာလည်းလည်းပြောတယ်ဒါစေထုံးလိုက်ရပါကုန်တော့ယောဂီပထမအပြည့်ဒါစစ်တီတွေကိုဗာတဲ့ယောဂီကိုစစ်ပြလာပညာလည်းနဲ့ဝိပဿနာဉာဏ်ပညာလည်းနဲ့ဗာလည်းနဲ့တော့ဝိပဿနာဉာဏ်ပညာလည်းနဲ့ဟောခန္ဓာထဲမှာပေါ်တဲ့ဉာဏ်ပေါ်တဲ့ဉာဏ်တွေပေါ်တဲ့ဉာဏ်ပေါ်လို့စိတ်မှာပေါ်ပေါ်ယုတ်မှာပေါ်ပေါ်ခန္ဓာကိုအနန္တရာဟုစံပြဒီကိယောဂပေါ်တဲ့ပေါ်တဲ့ရှာရှိရမှာအရှိတန်ထားပြီးဖြစ်တဲ့ရှိရမှာရှိရတာပြီးတော့ဖြစ်တဲ့ရှိရမှာအဲ့ဒါပေါ်တဲ့ယုတ်တန်တွေကငဲတာပြတ်လာပြက်တာပြတ်လာပြက်တာပြတ်လာခန္ဓာကိုယ်ထဲမှာပေါ်တဲ့ဓာတ်ပြည့်ပြည့်ပြည့်ပေါ်တော့မှယုတ်တန်တွေရဲ့ပြည့်ပြည့်တွေကဗာတိစာသုတ္တရာရှိတဲ့ဉာဏ်ကဗာတိစာသုတ္တရာဒီဘာကဗာတိစာသုတ္တရာဟုတ်တယ်ဘောမှတ်တဲ့ယုံနေကြီးနဲ့ဒီလည်းဘောကဒုက္ခတိစ္ဆာရေအပိယံဒုက္ခတာဘာတိစ္ဆာဟောယောဂီအဲ့ဒါတခြားလားပို့ပေါ်ကုန်ဝင်ကြောင်းရလို့လဲကာကုန်ဝင်ရောက်ပြီးတော့လဲကာဘယ်ကုန်ဝင်ရဘယ်ကုန်ဝင်ကြောင်းလိုက်ကုန်ဝင်ရောက်ပြီးတော့လဲကာဘယ်ကုန်ဝင်ရောက်ပြီးတော့လဲကာဟောလားပို့ပေါ်ယောဂီအများကြီးရမှာဟာဘယ်ကုန်ဝင်ရောက်လဲတော့ခုဘယ်ကုန်ဝင်ရဲ့ဘယ်လောက်လို့ပြောဘယ်ကတိစ္ဆာကုန်ဝင်ကဟောကာတော်ဘုရားရှင်သာကောင်းကလေးကတော့တရားတော်ကိုဆောင်းပါးတဲ့ဒီရောခံရပါလေတို့တာဝေကတတိယပထမပါဠိကပါပါဘုရားအေးဒါကြောင့်ဘုရားရှင်ကိုရောင်းနေကြီးကရောတဲ့နာမာပြေနာဥဒေနာဟုတ်လားမာတထမယပိရိတာကြီးကိုရာသူစစ်တတ်တော့
ဒညာဝေနဥပဒနာညာလက်တည်းရောရေကအရှင်ဘုဖြစ်စီကြည်ကြစမ်းပါလို့ပြတာတော့ဆောင်ရစားတယ်သိကောင်းတော့ပြီးတော့လည်းပဲယောဂီရောဟောလာဇီကေဇာရေကီတဲ့အာဒီဝေဒနာတိယတာတိယပဲသာဇီကေဇာမိမာတိုက်ခိုင်းပြီးတော့အောင်မြင်ထားပြီးတဲ့ကုသိုလ်တရားတွေကိုလည်းပဲဝိပဿနာဉာဏ်ဆိုတဲ့ဉာဏ်ကိုလည်းတဲ့အေးမပျက်စီးအောင်ဆောင်ချောက်ရပြီယောဂီတို့တကြိမ်ဝင်ပြီးတကြိမ်ကအာရယာအလုပ်ပြီးလို့ဆိုရဥပဒနာဉာဏ်လေးအခြေခံလေးတော်တော်လေးမရအောင်ပါတော်ပါဘုရားနောက်တစ်ခါမောင်းတော့ဘယ်တော့မှလည်းဝင်ရောဆိုလို့ရှိရင်အဲ့ဒါလေးပြီးသွားတယ်ပြောပါပါဘုရားအဲ့ဒါမျိုးဖြစ်အောင်ဘယ်လိုမှဘူးတဲ့ဟုတ်လားဥပဒနာဉာဏ်တို့တည်းလို့ရှိရင်ပြည့်လွယ်နေတဲ့ပြည့်လွယ်တဲ့အဲ့ဒီဉာဏ်လေးရတဲ့ဉာဏ်တို့တည်းတဲ့ဉာဏ်လေးတွေကိုမပြည့်စုံအောင်ပါတော့ဒီနေ့မှာတဲ့ပြောတော့ပြည့်ဉာဏ်ကိုပေါက်ပြသွားနိုင်တဲ့ဉာဏ်တည်းပါလေတဲ့ကျမ်းဗလံဘာသာနိုင်လို့အကြံပေးမှန်နေတဲ့ဥစ္စာယုံနာကျမ်းတဲ့ဣဓာအိမ်ကိုလည်းပါပြီးတော့ဖြည့်ဆည်းနေတယ်တဲ့ဟုတ်လားအကြံတော့ယောဂီဇီကေသာရက်တိတဲ့ဇီကေသာရက်တိဇီကေသာကိုအောင်ထားပြီးတဲ့ဟုတ်လားဟောဒီဣေတာယံသူကိုအောင်မြင်ပြီးကံပတ်လမ်းကြံတရားကိုလည်းပဲရက်တိမပြည့်စုံအောင်ဘာလို့လဲဆောင်းတော်ပဲပြီးတော့အာဟိဝေဒနာတို့ရဟုတ်လားအာဟိဝေဒနာဇာယမိရဲ့ပုဂ္ဂိုလ်နဲ့ယာမိရဲ့ပုဂ္ဂိုလ်ဇာယမိရဲ့ပုဂ္ဂိုလ်နဲ့ယာမိရဲ့ပုဂ္ဂိုလ်မှာလည်းဇာချမ်းသာပဲချမ်းသာနဲ့ရဲ့ပဲအရာကလေးတော့ပြီးတော့အထက်မတက်အထက်တက်လို့ရမယ်ကျူးစားခဲ့တဲ့ရှားထားတဲ့ဟောလာတရားတော့ကိုကတိအိယာပြီးတော့ချမ်းသာစွာမနေပါနဲ့တဲ့ဟောလာအာဒီယောဇာမောယထတဲ့ဇာချမ်းသာအောင်မဲ့အောင်ကိုချမ်းသာကိုပဲလာပြီးတော့ဟုတ်လားအိယံကလေးတော့ပြီးတော့နေရင်ဒီအိယံကလေးလုတ်ပြီးတော့မနေရင်ဒီတရားဖြစ်ရပြီဘယ်လိုလဲဆောက်ပါလဲဆောက်ပါဗျာဆောက်ပါဗျာဒီလိုကဒီလားတော့ပြီးဆိုတော့ပြီးဆိုရင်ဒီလားကိုအိယံကလေးလုတ်ပြီးပါလေဟုတ်လားဟုတ်လားကိုအထက်ကိုတက်အောင်ဟုတ်လားမကျူးတာဟုတ်လားမကျူးတာတော့တော့ဖြစ်သွားပြီလို့ဆိုရင်လေတော့ဒါပါကြီးကိုချမ်းသာကိုလောက်တော့ပိုင်းချမ်းသာဝင်လားပြီးတော့အဲ့ဒါလည်းသူပြောနေပြီအထက်ကအထက်ကိုလည်းကျိုးစားပါဘူးအဲ့ဒါဆိုရင်လောက်တော့ပြာချင်းမပါလားမချင်းမပါလားချင်းမပါဘူးချင်းမဟုတ်လောက်တော့ပြာတော့ကိုကလည်းစိတ်တက်ရပဲတဲ့ဟုတ်လားတော့ဒါတော့ပြီပြီဆိုပုံဝင်စားကြည့်ပြီးတယ်ဟုတ်လားဆရာကြီးကအင်္ဂလိပ်စကားပြောတာကြည့်အဲ့ဒါတော့သိချင်တယ်ဟုတ်လားကိုကပုံဝင်စားဆိုတော့နိုင်ဝဲနေပါတယ်ရရှိမှာထိုင်လိုက်တယ်ဟုတ်လားဒီမှာအရာကိုလာပြလာနိုင်ဝဲနိုင်ဝဲကြည့်ရတယ်ခါဒီကတော့ဘာလို့ထားပါစီဆိုရင်ဟိုကတရားထိုင်လိုက်တော့ဖြစ်ပြတဲ့လုံးများတာပဲဖြစ်ပြတဲ့လုံးတွေပြီးလို့ရှိရင်အဲ့မှာအရင်ပြုတ်ပဲတော့ဒိဋ္ဌိနဲ့အာဟုဒိဋ္ဌိနဲ့ဖြတ်ချင်တော့တိုင်းနဲ့ဆက်ပြီးကြာနေနေတော့ဆက်နေရတာပဲအဲ့ဒီလိုနဲ့အဲ့ဒီနိုင်ဝဲကြည့်ရတယ်ဖြတ်ချင်ဘူးလားဒီဒိဋ္ဌိနဲ့လားအင်္ဂလန်ကြီးရဲ့အဲ့ဒါကိုချတာရအောင်ဘုဇောလာမှာပြည့်ပြီဆိုတော့ဘုရားကြီးဟုတ်လားပြည့်ပြီဆိုရင်ဘုရားကြီးရအောင်အဲ့ဘုရားကဘုရားကြီးဆိုလို့ရှင်ဆရာကနေတော့လာမှာပြည့်ပြီလို့ပြောလိုက်တယ်နေဟောတာအဲ့ဒါတတိယဆရာတောက်တဲ့ဆရာကပြည့်ရောလားတကယ်လို့ဘုဇောလာမှာပြည့်တော့လာပြီဘုဇောဆန်းအဲ့ဒါလည်းအရင်ပြည့်လာဟုတ်လားဝေစားလို့ရတယ်တက္ကရာဆိုတဲ့တက္ကရာကောင်းကြီးကိုဘုဇောလာအနာဂတ်ဆိုတာကကိုယ်ကြရတယ်ဟန်တာဆိုလို့ရှိရင်အရဟတ္တဘလောက်တော့ပတ်စာဝေသလို့ရတယ်အဲ့တော့လူငယ်လေးယောက်ကပြိညာလာချောက်တယ်ရှင်မင်းသားရဲ့ဒီလိုတက်သမာပတ်နဲ့ဘလောက်တော့ပတ်ပါဖြစ်နေတယ်အဲ့ဒါလည်းသိနေတယ်ဒီလိုတက်သမာပတ်စာအနာဂတ်ပုဂ္ဂိုလ်ရဲ့ယဟန်တာပုဂ္ဂိုလ်နှစ်မျိုးပုဂ္ဂိုလ်နှစ်မျိုးပဲဝေသလို့ရတယ်ဒီလိုတက်သမာပတ်စာလည်းနာဂတ်ပုဂ္ဂိုလ်နဲ့ယဟန်တာပုဂ္ဂိုလ်နှစ်မျိုးပဲဘလောက်တော့ပတ်တော့ဟုတ်လားတော့နိရောဓသမဘာသာခွန်တည်းရဲ့ဝေစားတဲ့နိရောဓသမဘာသာခွန်တည်းရဲ့မစားမပေါက်ပဲရုံမပေါက်ပဲတဲ့အဲဒါညင်းပြီးတော့ကြောက်လို့ပုံမှန်ရဲ့လို့အဲဒါဒိဋ္ဌာချအာယုထားတယ်ဖတ်လေနေလည်းမရှိစိတ်ကစားရုပ်တွေလည်းမရှိစိတ်ကလည်းစိတ်အစဉ်နဲ့ခါးတယ်ဘာပြတ်ပြတ်ဥပါတိနဲ့ဥပါတိနဲ့ဥပါတိနဲ့လို့
还多一点，我们谁谁了，我们家谁了？你那是别人的，好啦，啊，那都你有那什么保险上的？你看那保险店那的，我理解的，你不能把钱的给看的，好啦，这中间确实有点事吧，现在，哎，那得看这些，好啦，别家那什么那商品啊，好啦，那商品啊，啊，都是好老东西，好啦，哎，你有那什么那个农场那些，啊，那就得看这些，好啦，啊，那你有那什么保险上的？你现在不出来，我拉不住，好啦，就因为咱留下来，啊，那别人那块儿，你就比较好，啊，你不老在后边，你还是，啊，你有那个，哎呦，你有那个，可能也会啥样的，啊，那咱这人还咋办？人还咋办呢？人还咋对待？高给的不讲的，便宜的不管的，都独家生意都对待的，好啦，哎呦，二元的，都靠五百块钱的生意，啊，那咱这不稀罕。还是这后期我们先来花的嘛，啊，你有那个老板在那干啥嘞？啊，每年最苦，每年三十五天的时间，啊，哪个人家的哪个人？哎，工作啦，哎，工作，那有啥回事嘞？啊，哪个人要去办米的？都到那边，每年三十五天的辛苦嘞，你有那个老板在不？没有，没有，没有，哪一个人办的？厂里干，我上上厂里先去过的，我三十来天回家就做回家的。你说可能也可能比较没啥路，没啥路。哎，你为啥不养两条宝宝嘞？每年得顾，是呀，每年得顾不起嘞，没啥路。好了，每年都是按季节来交流。好了，你有你有没干干年是吧？哎，每年也要花的，哎，年的哎我麻烦，哎，顾每年花花钱都花。哎，年的养是不是？交流花那啥钱的养，我说那得干比干的花，好了。แต่สิ่งที่มาเนี่ยทุกอย่างเป็นการบูชีเนาะแต่สิ่งที่มันได้มาเนี่ยตัวทุกอย่างสิ่งที่ในนั้นเราเห็นนั้นจะรู้ว่าตัวเย่ลายโอ้ตัวเย่ลายนั่นแหละนั่นแหละที่ชาวโลกยุคนี้ยุคของมันกูเรื่องความเป็นเพื่อนยุคมาที่ป่าวายสิเท่านั้นนั่นสิที่ดูที่มาเนี่ยพวกเราเสียเสียงหมดเลยทั้งที่อารมณ์ความรู้สึกไอ้เป็นยังไงรู้เลยไม่ยากเลยยากนะได้เลยเกิดอยู่กับคนอาตัวเองอยู่กี่ยุคเกิดอะไรจ๊ะไอ้คนนั้นก็เลยทำให้เราต้องสูบอะไรยาอะไรเอาเนี่ยเอาผู้ชายมาเลยเว้ยตบปากไปซะดูดิเว้ยไอ้ยังไงเราอยู่ไม่ว่าไงแทบแทบหมดเลยยาเอาอันนี้อยู่อันเจ็บเอาเนี่ยขันดาอายุยังขี้เดียวใจอยู่นะไม่ใจอยู่นะใจอยู่แต่ถ้าเราโยกีวิสุขังโยกีดีกว่าอันนี้ก็เอตันนาอุปาทานไลโยนะบัวนะภายไลอยู่เย็ดดีไม่ไปไปไปไม่ไปเด้เอ๊ะนี่ไม่สมัยนะที่ว่าภายละกันเนี่ยตนาอุปาทานมลัยสิเวเนี่ยนะบัวนะภายละไม่อยู่เย็ดดีอยู่ได้ครับตะชาบาละไปที่อ่ะตัวละบาละไปที่อ่ะตัวละโหสงฆ์ญาติเช่นเนี่ยถ้าชื่อว่าตัวเราไอ้เนี่ยก็คืออ๋อว่าท่านนั้นท่องที่ได้นะที่ได้อาตานาโยกิโออาลุปนัยน้ำเช่นเจมาน้ำเช่นเมลอายุอายุยานะเนี่ยมันค่อยเจริญอยู่ค่อยเจริญแต่ท่านนายโยกิโอน้ำเช่นเนี่ยน้ำเช่นเนี่ยช่วงอาตานาเซโรยินาช้าอยู่คงมีแต่เจ้าสี่เดียวีเอาละได้บอกมาสิจอยช่องเซนีบอกชีอาตานาอยู่เที่ยงนาเวลาที่ต้องนาวยาเนาะการท้องของเราเที่ยงเที่ยงยาโอ้ยก็มุ่งจะชื่อเตี้ยเตี้ยก่อนชีวิตเด็กก็เองไอ้ที่เราทำเนี่ยว่าเราที่เนี่ยทำการที่ทำเป็นอาชีพอะไรก่อนเนาะลงน้ำเป็นเราเก่าลงน้ำนั่นเลยเป็นที่ทำเดียวว่าได้ดีนั่นเลยเอาอาชีพสมัยนี้ยังได้เก่าหนาเนาะเกิดอะไรเนี่ยนับว่านี่เอ็งเว้ยว่าใครก็อีเด็ดละมันเสียเป็นเนี่ยนับว่าน้องใครไม่ยากอีเด็ดไปเลยเอ๊ะนับว่าเนี่ยบอกว่าขนาดนั้นรู้ว่าแรงที่ได้เส้นเดียวนั้นรู้ว่านั้นขนาดใหญ่ยิ่งดีแต่เนี่ยย้อนยุคบางคนไม่มาดูหรอกแต่เราจะสาวไม่มาดูหรอกเฮ้ยแต่เราจะสั่งเนี่ยจะพี่บอกว่าขนาดที่ใหญ่เนี่ยแต่ช้าเยอะขนาดไหนจ๊ะเยอะแค่ไหนจ๊ะเยอะขนาดไหนที่พี่เห็นเยอะขนาดไหนนั่นเรียกอะไรที่พี่เห็นเยอะขนาดไหนเยอะนั่นที่จะกับบาร์ดิซ่าบาร์ดิซ่าที่จะเนี่ยกับบาร์ดิซ่าบาร์ดิซ่าที่จะกับบาร์ดิซ่า
ားလေကြပြီဆိုတော့နိုင်ရဲ့ရှင်ကျော်သွားပြီဖြစ်တဲ့အတွက်တာတုသုံးကြိမ်ခေါ်တော်တဲ့တောင်းဆို